ပြည်မှာအမှားစကားပြတဲ့ဖြစ်တဲ့အတွက်ကျွန်တော်တို့ဂျပန်နိုင်ငံရောရောက်ရှိနေတဲ့ဂျပန်နိုင်ငံမှာရှိတဲ့ဖွင့်စည်းပြည်သူပေါင်းထားတဲ့ပူးပေါင်းဆောင်ရွက်ရေးကော်မတီ ဒီနေ့27ရက်မြောက်မြန်မာလူ့ကွင်ရေးနေ့မှာကျွန်တော်အနေနဲ့သတင်းဝင်ပြောပြခြင်းရတယ်ညကြီးတူတူပါတယ်ဒီနေ့မြန်မာပြည်မှာဆိုလို့ရှိရင်လူ့ကွင်ရေးချိုးဖို့မှုတွေဟာလူ့ကွင်ရေးချိုးနေမှုတွေနိုင်ငံရေးဖိနှိပ်မှုတွေနိုင်ငံရေးနဲ့ပတ်သက်တဲ့လူတွေကိုဖမ်းဆီးချိုးဆောင်မှုတွေဟာဒီနေ့2020ခုနှစ်မှာဆိုရင်အများကြီးသူတို့ကဖြစ်နေတယ်ဒီကိုရောက်နေဆိုတော့ကျွန်တော်နဲ့ရဲဘော်ရဲမင်း
ဒီနေ့ကမြန်မာနိုင်ငံလူခွင့်ရေး 22 မြောက်တဲ့နေ့ဖြစ်ပါတယ်
ဒီလိုမျိုးရှိတယ်နိုင်ငံတော်မှာရှိနေတဲ့ဖွဲ့စည်းတွေအဲဒီတော့ဘာမှမကြောက်ခင်ပါနဲ့ကျွန်တော်ဒီဖွဲ့စည်းတွေစီးရင်ကိုကျွန်တော်ထပ်ပြောရှိပါတယ်ဖွဲ့စည်းအလုံးစုံဒီလိုနိုင်ငံတော်မှာရှာတဲ့ဒီပြီးတော့ရှိပါတယ်ကျွန်တော်တပါဟိုကဒီနေ့လည်းရှိပါတယ်အဲဒီတော့ဒီနိုင်ငံမှာရှိနေတဲ့ဖွဲ့စည်းတွေကနေပြီးတော့ဒီဒီမှာရှိတဲ့နိုင်ငံကျန်းသားလက်တော်ရေးအတွက်
ဒီမှာရတာအားပါဝင်ကြသူတို့ဒီမှာရှိနေတဲ့ဆရာတွေကိုလည်းကိုယ်မိတ်ဆွေတွေနဲ့ဒီဘုရားကိုဆက်ပါတယ်ဒီနေနာတော်ဒီမှာဒါမှမဟုတ်ဒီပြည်ပြည်နိုင်ငံသားတို့ဒီမှာဒါမှဆုံးရှုံးတဲ့ဘုရားပန်းရှင်ကျမ်းတွေနိုင်ငံရေးနာရေးကြောက်ကိုတော့ပို့လို့ဒီမှာတောင်းတဲ့ဆရာတို့ကပြီးမှာပါဝင်ရတာပါလို့ကျွန်တော်ရှင်းပြပေးပါအားလုံးလည်းပါဝင်ဖို့ပြီးတော့ဆုတောင်းပေးကြပါဒါရေကျွန်တော်